ဒီကတော့မိတ်ဆွေတို့ကိုကျွန်တော်ဘာကြောင့်ပြောပြမလဲဆိုလို့ရှင်ဖေဖို့ကဗီဒီယိုတွေကိုဘာအောက်ကောင်းတော့ဘာကောင်းမဝင်စရာမလိုဘဲနဲ့ကိုယ့်ရဲ့ဖေဖို့ပတ်စုပ်တွေဖေဖို့ဂျင်ဖေဖို့ကောက်တွေဝင်စရာမလိုဘဲနဲ့တောင်းလို့ရတဲ့နေလေးကိုမျှဝေပြီးမှာဖြစ်ပါတယ်ကျွန်တော်တို့များသောအားဖြင့်ပေါ့နော်ဖေဖို့ကဗီဒီယိုတွေကိုတောင်းမယ်ဆိုလို့ရှင်ကျွန်တော်တို့ကဘယ်လိုလုပ်ရလ
ကျွန်တော်တို့ဒီဗီဒီယိုကိုအရင်ဆုံးဆေးပေးရတယ်ပေါ့နော်ဒီမှာတော့ဒီဗီဒီယိုကိုကျန်နေတဲ့တယ်ပေါ့နော်ကျန်နေတဲ့တယ်ဆိုရင်ကျွန်တော်တို့ဒီဗီဒီယိုကိုအရင်ဆုံးဒီမှာနှိပ်ရပါတယ်ဒီမှာနှိပ်မယ်ဒီမှာနှိပ်ပြီးဝင်ရင်ကျွန်တော်တို့နောက်ဆုံးလိုက်မယ်နောက်ဆုံးပြီးဝင်ရင်ကျွန်တော်တို့ဒီမှာကြည့်ရမှာပေါ့နော်ဒီလိုဒီမှာ ဒီတဲမှာဝင်ကြည့်တယ်ပေါ့နော်ကျွန်တော်တို့ဒီမှာ ဖွင့်ပါရင်ဒါလေးကိုကျွန်တော်ဖွင့်ပါကျွန်တော်အကောက်ဝင်ရမှာဖြစ်ပါတယ်အဲ့ဒီကုနာကျွန်တော်စေးခဲ့တဲ့ဖေ့ဘွတ်အကောက်ကိုကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်ဝင်ပါရင်ကျွန်တော်တို့ကိုယ့်ရဲ့ဖေ့ဘွတ်နဲ့ဖေ့ဘွတ်အကောက်နာမည်နဲ့ပြီးတော့လို့ဆိုရင် ဒီဗီဒီယိုလေးကျွန်တော်တို့ဒီမှာပေါ့နော်အဲ့ဗီဒီယိုလေးပေါ့နော်ဆိုရီအဲတော်တို့ဒီမှာတော့ဒီဗီဒီယိုလေးပေါ့နော်ဒီဗီဒီယိုလေးကျွန်တော်တို့ဒောင်းမယ်ပေါ့နော်ဒီဗီဒီယိုလေးဒောင်းမယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဒီမှာကျွန်တော်တို့ဒီနေရာလေးနှိပ်လိုက်ခင်ဗျာနှိပ်လိုက်နှိပ်ပြီးဝင်ရင်ကျွန်တော်တို့ဒီမှာ ကြည့်ရအောင်လို့ပြရမှာခင်ဗျာပလေးစရူးဖွင့်လိုက်မယ်နော်ဒီမှာရေးတိုက်ပါနော် ကျွန်တော်ကဒီမှာစနက်ကျူနဲ့ပတ်သက်ပြီးတော့ကျွန်တော်ဒေါင်းလိုက်ဟာလေးကိုအရင်ပြပါမယ်စနက်ကျူဗီဒီယိုလေးကဒီလိုဒေါင်းဖို့တော့အများကြီးရှိတယ်ပေါ့နော်အဲမက်ဆေ့ချ်ဒီမှာဒေါင်းရင်အဆင်ပြေပါမဟုတ်ခင်ဗျာကျွန်တော်အဆင်ပြေတဲ့နေရာဒေါင်းပြမှာနော်ဒီနေရာဟာလေးကတိတ်ပြီးတော့မသေးကြဘူးပေါ့နော်ကျွန်တော်ဒေါင်းလိုက်တဲ့စနက်ကျူကဒီကပေါ့နော်ခုံးပုဒ်စာကိုဖွင့်လိုက်မယ်ဒါ
ကျွန်တော်အရင်ကလုပ်ဘူးလေသိစင်မပြေဘူးနော်သူများတကယ်ကြီးတော့လုပ်ပေးဘူးလေဗောနော်စနေကျူတာပလေးစတူဝိုင်းကျွန်တော်တောင်းပြီးတော့လုပ်တာမရဘူးဗောနော်တခြားတရားနေတောင်းပါနော်အကြီးလိုက်နော်ကဘာလုံးမှတောင်းဗောနော် as in ဒီမှာကျွန်တော်တို့နော် as in abd uv စနေကျူ abd ကိုပါတယ်နော်အဲ့ဒါနှိပ်လိုက်ပါဒါကဘာလုံးမှာတက်တောင်းတာပေါ့နော်ကဘာလုံးမှာတက်တောင်းတဲ့ကောင်ကပို့ပြီးတော့အသုံးလုံးကောင်းတယ်ပေါ့နော်အဲ please do ဟာဆိုလို့ဇင်တော့မင်းစုတောင်းကြည့်ပေါ့နော်ရရင်လေးရမှာပေါ့နော်မရရင်လည်းမရဘူးပေါ့နော်တကယ်လို့ please do ကမရဘူးဆိုရင်တော့ကျွန်တော်တို့ internet ကဥစားကိုတက်တောင်းပေါ့နော် snatch you free video download တာပေါ့နော် comment video to mp3 data set တိုင်းကိုကျွန်တော်နှိပ်လိုက်မယ်အပေါ်ဆုံးကြောင်းပေါ့နော်နှိပ်ပါရင်ကျွန်တော်ဒီမှာ download ဆိုတော့နှိပ်လိုက်ပေါ့နော် download ဆိုတော့နှိပ်လိုက်ရင်ကျွန်တော်တို့ဒီဟာကိုရပြီပေါ့နော်ဒီ snatch you လေးကိုရပြီဖြစ်ပါတယ်ရပြီဆိုရင်ကျွန်တော်တို့ဒါဆိုရင် okay ပါပြီပေါ့နော်ကျွန်တော်မတောင်းပြတော့ခင်ဗျာကျွန်တော်ရှိပြီသားပေါ့နော်အဲကဲတောင်းတဲ့ခါကျရင်ကျွန်တော်ဒီမှာနည်းနည်းကြည့်တယ်ဆိုရင် online လေးဆိုတင်လိုက်ဖုန်း user တွေပဲပြသည်ပြခံရတယ်ဒီမှာ download ဆိုလည်းရှိတယ်ပေါ့နော်ဒီမှာလည်း download ရတယ်ခင်ဗျာ
phone user ne patat pi lo tu ma pyo da bu ba no chrome down lo ya le no phone user ne patat pi ma pyo da ba au chu ja lo phone user ne patat pyo da no security validator security ne patat pi lo long jaw yi kaung da ba no download so la nei lai ya yu ba no chu lo ma taung pya da u taung pya shi de ba no chu lo ma ဒါ ဆိုရင် ကျွန်တော်ခု နာ video ကို ကျွန်တော် link copy link ယူလိုက်ပြီပေါ့နော် ယူလိုက်ပြီပြန်ရင် ကျွန်တော်တို့ snapchat ဆိုတဲ့ software ကိုဖွင့်လိုက်မယ် software ကိုဖွင့်သွားရင် ကျွန်တော်တို့ဒီမှာ ဒါကျွန်တော် download လာတာခင်ဗျ ဒါဒီလိုလေးပေါ်လာမယ်နော် snapchat ဆိုတဲ့ ဟာလေး ဖွင့်လိုက်ရင် ဒီလိုလေးပေါ်လာမယ် ပေါ်လာပြီဆိုရင် ကျွန်တော်တို့ဒီနေရာလေးကို ကျွန်တော်တို့လက်မှတ်ရဲ့ check နှိပ်ပြီးတော့ ဒီမှာ ကျွန်တော်တို့လက်မှတ်လေးနဲ့ဖြည့်လိုက်ရင် pass ဆိုတာပေါ်လာမယ်နော် psd pass ဆိုတာကိုနှိပ်လိုက်ခင်ဗျ အဲ့ချတာပေါ့နော် ချလိုက် link ချလိုက်ပြီပေါ့နော် ဒီချပြီးသွားရင် ကျွန်တော်တို့ဒီမှာ မှာဘလူးလေးပေါ့နော်ဒီမှာဘလူးလေးနှိပ်မယ်ဒီမှာဘလူးနှိပ်ရရတယ်ပေါ့နော်ချဲ့တယ်မှာဘလူးနှိပ်တယ်ပေါ့နော်မှာဘလူးလေးနှိပ်တယ်နှိပ်လိုက်ရင်ဒါသူသွားပြီခင်ဗျာဒါဖိဖို့တော့ကုန်သွားပြီပေါ့နော်ကျွန်တော်တို့ခုနဖိဖို့ကယူလာတဲ့ဗီဒီယိုလင့်လေးကိုယူလာပြီပေါ့နော်အဲဗီဒီယိုလင့်လေးကိုယူလာပြီဖြစ်ပါတယ်အဲဒါဆိုဒီမှာရောက်ပြီပေါ့နော်ဒီမှာရောက်ပြီဆိုရင်မှာလုံးစားမလုပ်
from Jura, ဒါအကောင်းဆုံးခွန်ရနေစရာတော့အကောင်းဆုံးပါတော့ကျွန်တော်တောင်းလာလေခွန်ရနေစနေပဲတောင်းလာဖြစ်ပါတယ်ဒီမှာ၄ရက်ရှိစေတာရနေနေညနေပေါ့နော်ဒီ၃ရက်၆ရက်လေးညနေပေါ့နော်ဒါမှမဟုတ်တိတ်လို့ကြီးကြီးလို့ရတယ်ပေါ့နော်ဒီနေ့က၄ရက်၄ရက်ပို့ပြီးတော့ညပါတယ်ဒါလေကျတော့ပို့ပြီးတော့မကြီးတော့မဟုတ်ပါတယ်ပေါ့နော်ဒီ၃ရက်၆ရက်ကြတော့ဒါ၃ရက်၆ရက်ကိန်းမလာပုံစံမျိုးပေါ့နော်ကြီးလို့
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
မြန်မာသိရမယ်ဆိုရင်တော့ဒီအလက်စာ100ကျော်လောက်ပဲတောင်းပါတော့360လောက်ဆိုရပါပြီခင်ဗျအဲ့ဒါဆိုရင်ဖုန်းမမူလည်းသိမစားဘူးကြည့်လို့လည်းကောင်းတယ်ပေါ့နော်ဒါတောင်းပြီးပြန်ဖြတ်မယ်ကြည့်ပြီးပြန်ဖြတ်မယ်ဆိုရင်တော့920တောင်းပါတော့အမြန်မ်းသိမ့်မယ်ဆိုရင်360လောက်နဲ့လည်းအဆင်ပြေပါတယ်ပေါ့နော်အဲ့ဒါတောင်းလိုက်ပြီဆိုတာလည်းကျွန်တော်တို့ဒီမှာလက်ပြနေမှာဖြစ်တယ်ပေါ့နော်ဒီမှာကျွန်တော်တောင်းပွဲဖြစ်ရတဲ့ကြောင့်ဒီမှာဆက်မတောင်းပြတော့ဘူးနော်ဒီမှာကျွန်တော်ဒေါင်းလာတယ်နော်ဒီမှာဒီဗီဒီယိုပဲဖြစ်ပါတယ်ခုနကဗီဒီယိုပဲကျွန်တော်ဒေါင်းလာတယ်ဒီမှာဒါကျွန်တော်920နဲ့ကျွန်တော်ဒေါင်းလာတဲ့အတွက်ကြောင့် MB က295ရှိတယ်ပေါ့နော်ဒီမှာဒေါင်းလာတော့ပဲရှိတယ်နော်ဒါဆိုရင် तू ကဘာမှမဝင်ရဘူးပေါ့နော်ခုနကဟိုဆော့ဝင်နေဆိုရင်ကျွန်တော်တို့ဒီဆော့ဝင်နေဆိုရင်ကျွန်တော်တို့က Facebook အကောက်ဝင်ရမှာဖြစ်တယ်ပေါ့နော် Facebook အကောက်ဝင်ရမှာဖြစ်တယ် password တွေဝင်ရမှာဖြစ်တယ်ပေါ့နော်ကြိုကြတော့ Facebook အကောက်ကရှိတယ် password တွေမေ့နေတော့ရှိတယ်ပေါ့နော်အဲ့ဒီမျိုးကိုယ့်ရဲ့ Facebook အကောက်ရဲ့အဲ GB ပဲဖြစ်ဖုန်းနံပါတ်ပဲဖြစ်ပေါ့နော်ရိုက်ထည့်ရမယ်ပြီးအောက်က password ထည့်ရမယ်နော်အဲ့လိုမထည့်ချင်ဘူးအလုံးရှုပ်တယ်မထည့်ချင်တဲ့ပုံစံတွေအတွက် Facebook password မေ့နေတဲ့ပုံစံတွေအတွက်ဒီ software ကိုသုံးလို့အဆင်ပြေတဲ့ပုံစံတွေအတွက်အဲဒီ software လေးနဲ့ဒီ software လေးနဲ့ download ရတယ်ဆိုတဲ့အကြောင်းကိုအသိပေးတာဖြစ်ပါတယ်ခင်ဗျာဒီ snacks ဆိုတဲ့ software လေးနဲ့ပေါ့နော်ဒါဆိုရင်ဘာမှ gmail အကောက်လည်းဝင်စားမလို့ဘာမှဝင်စားမလို့ပေါ့နော် software download ပြီးတာနဲ့အဲ့ဒီဒီထဲမှာသွားပြီးတော့ link လေးတခြားလိုက်ရုံနဲ့ရယူပေါ့နော်အဲဒီမှာဒီနေရာမှာ link လေးချပြီးတော့ဒီမှာနှိမ့်တဲ့နေရာနဲ့ရှာလိုက်တာနဲ့ပေါ်လာပြီးတော့ download ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ Facebook video ကိုအဲကိုယ့်ရဲ့အကောက်မဝင်ရပဲနဲ့အခုကြိုက်ခုတောင်းလင့်ယူပြီးတော့အခုကြိုက်ခုတောင်းရတဲ့နေလေးကိုမျှဝေပြတာဖြစ်ပါတယ်အားလုံးပဲဟုတ်ကဲ့ဟုတ်ကဲ့ဒီစနက်ကျူဆော့ဝဲလေးပေါ့နော်ဒီစနက်ကျူဆော့ဝဲလေးကိုတောင်းမှုကားလို့ဆိုရင်ကျွန်တော်ဒီမှာပေါ်လာမယ်ပေါ့နော်ကျွန်တော်ဒီမှာပေါ်လာလို့ဆိုရင်ကျွန်တော်ဒီနေရာမှာကျွန်တော်တို့တောင်းလာပြီးသားကိုဝင်ကြည့်မယ်ဆိုရင်ဒီ file ဆိုတဲ့နေရာကိုဝင်ကြည့်လိုက်ပေါ့နော်အဲ့နေရာကိုဝင်နှိပ်လိုက်ပါခင်ဗျာနှိပ်လိုက်ရင်မှသူတောင်းနေတာပေါ့နော်တောင်းနေတာကိုကျွန်တော်နှစ်ခုဖြစ်နေတော့နှစ်ခုဖြစ်နေတစ်ခုဖြစ်နေတယ်ဆိုရင်ဒီနေရာကိုနှိပ်လိုက်မယ်နေပြီပါရင်ကျွန်တော်တို့ဒီမှာ delete ဆိုတဲ့နေရာကိုနှိပ်လိုက်ရင်ကျွန်တော်တို့ဒါပြတ်သွားပြီပေါ့နော်တခုဒီမှာ delete ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါတော့ဒါဆိုတခုပြတ်သွားပြီဒါဆိုရင်ကျွန်တော်တောင်းလာတာပေါ့နော်ဒီမှာမပြည့်သေးဘူးနော်အဲ့လိုဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကပြည့်သွားတဲ့ဥစားတွေပေါ့တော့အောက်ဟာတယ်ဒီမှာမပြည့်သေးဘူးပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒါ file manager တွေဝင်ကြည့်တဲ့နေရာကိုပြပြီမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အဲဒီ software တွေနေဝင်ကြည့်တာပေါ့နော်ဒီမှာကျွန်တော်တို့တန့်ရှင်းရေးလုပ်ရတာပုတ်ပေါ့နော်မြန်ဆန်အောင်လဲပုတ်တင်လို့ရတယ်ဒီမှာတန့်ရှင်းရေးလုပ်ရတာပေါ့နော်
အမေပုံလုံးမယ်ဆိုရင်ဒါမကောင်းတဲ့ဖိုင်ဆုပ်ပြတ်ဒီပိုင်းဆိုတဲ့သူပြတ်သွားတယ်ပေါ့နော်အဲအဲ့ဒါနဲ့လည်းတန့်ရှင်းရေးလုပ်လို့ရပါတယ်ကျွန်တော်တန့်ရှင်းရေးလုပ်တယ်မဟုတ်လားဒါကတော့ကိုခဏခဏလုပ်လာတဲ့ဟာတွေပေါ့နော်သူတန့်ရှင်းရေးလုပ်ပြီးတော့မြောမလေးပေါ့နော်ဒီဆုပ်ဝဲသုံးချင်းအပြင်မလေးမပြင်မနဲ့လို့တော့လို့ရမှာဖြစ်တယ်ပေါ့နော်ဒါလည်းသူဖုန်းထဲမှာလည်းတန့်ရှင်းရေးလုပ်ပြီးတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒေါင်းလိုက်ရင်ကျွန်တော်တို့အရေးပေါ့နော်ဒီ software နဲ့တို့ဒေါင်းလိုက်ရတယ်ပေါ့နော် Facebook ကဗီဒီယိုဒေါင်းလိုက်တယ်အဲ့ကျွန်တော်ဝင်ကြည့်နေတယ်ပေါ့နော် file manager နဲ့မှဝင်ကြည့်နေတယ်ဆိုရင်ဝင်ကြည့်နေလေးပြပြပေးပါဦးမယ်။အဲ့ကျွန်တော် file manager လေးဖွင့်လိုက်ခင်ဗျာ။ဖွင့်လိုက်ရင်ကျွန်တော်တို့ဒီမှာ file manager ဖွင့်ယူရင်အဲ့ဒီ software ကဒေါင်းလိုက်တဲ့ video ကိုမှလျှောက်ရမယ်ဆိုရင်ကျွန်တော်တို့က file manager မှာပေါ့နော်ဒီမှာ phone storage မှာကျွန်တော်တို့ရှားမှာဖြစ်ပါတယ်။ဒီလိုပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာဖွင့်မယ်။ဖွင့်ဝင်ကျွန်တော်တို့ device store တွေပေါ့နော်သူက memory card တွေမှာလုံးမလုပ်ပါဘူးနဲ့ C4 ထဲမှာလုပ်လို့ရတယ်နော်ဒါကြောင့်ဒီ device store တွေကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်တို့ကဒီမှာအဲတို့ဒီမှာ setting လိုက်ပါနော် setting လိုက်မယ် setting လိုက်မယ် setting ဝင်ကျွန်တော်တို့က software နာမည်က snatch ဖြစ်တဲ့အတွက်ကြောင့်ဒီမှာ snatch ဆိုတဲ့ file ကိုရှားမှာဖြစ်တယ်ပေါ့နော် snatch ဆိုတဲ့ file ကိုကျွန်တော်တို့နှိပ်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ download ဆိုတဲ့ရှိတယ်ပေါ့နော် snatch က download ပြီးတော့ download ဆိုတဲ့နေရာကိုနှိပ်မယ်နေဝိုင်းကျွန်တော်ဒီမှာ snatch video เนาะဒါ snatch audio ဒါကျွန်တော် mp3 download တဲ့ပုံစံတွေအတွက် snatch audio ဆိုတဲ့နေရာကိုနှိပ်ပြီးတော့ mp3 ကြည့်ရမှာဖြစ်တယ်ပေါ့เนาะဒါ mp3 download မှာတွေအောက်ဖိုင်ကိုကြည့်ပါတကယ်လို့ video ဖိုင် download မှာတွေတော့ snatch video ဆိုတဲ့ပုံဖိုင်ကိုကြည့်ပါเนาะကြည့်ပါရင်တော့ဒီမှာပေါ်လာဖြစ်ပါเนาะခုနက video ကတော့အဲကျွန်တော် download မပြီးသေးတော့မပေါ်သေးဘူးပေါ့เนาะဒါကတော့ပြီးသွားတဲ့ video တွေပေါ်နေတာဖြစ်ပါတယ်ဒါဆိုရင်ကိုဒေါင်းဆောင်ကြက်တို့ share လို့ရပြီပြုပြင်လို့ရပြီပေါ့เนาะကြည့်လို့ရပြီဖြစ်ပါတယ်တောင်းမိပြီလို့ကြည့်ချင်တဲ့ပုံကိုလည်းတောင်းလို့ဒီမှာဝင်ကြည့်လို့ရပြီပေါ့နော်ဒါကတော့ဖုန်းထဲမှာဝင်ကြည့်ရနေဖြစ်ပါတယ်ခင်ဗျာ file manager နေပေါ့နော်ဒါတို့ကျွန်တော်တို့ကဒီတောင်းတဲ့ဥစ္စာကိုပေါ့နော်ကျွန်တော်တို့ဒီဖုန်း file ထဲမှာမထည့်ပဲနဲ့ဒီ SD card ထဲမှာပြောင်းထည့်မယ်ဆိုရင်ရမလားရမရဘူးလားကျွန်တော်လုံးကြည့်ပြချင်မယ်ခင်ဗျာဒီ software ကိုဖွင့်လိုက်မယ်နော် snatch ကိုဖွင့်လိုက်မယ်ကျွန်တော်တို့ file ပြောင်းကြည့်မယ်ပေါ့နော်ကျွန်တော်တို့ပြောင်းကြည့်မယ်ဆိုတော့ဒိုဒီဖိုင်နေရာကိုနှိပ်မယ်နော်ဒီနေရာကိုနှိပ်မယ်တော့ဒိုဒီအဆက်လေး30ကိုနှိပ်ကြည့်မယ်ခင်ဗျာနေရာတွေကတူပါဟုတ်တယ်ဒီနေရာကိုနှိပ်မယ်နော်ဖိုင်နေရာကိုနှိပ်မယ်ခေါင်းကြီးဖိုင်နေရာကိုနှိပ်ပြီးသွားရင်ကျွန်တော်တို့ကဒီနေရာမှာကျွန်တော်ဒီအဆက်လေး30ကိုနှိပ်ကြည့်မယ် remove or part or task download setting ကျွန်တော်က download setting ကိုနှိပ်လိုက်ပါတော့ဒီမှာသူ software ကိုဖွင့်ပြီးသွားရင်ကျွန်တော်တို့က download setting ကိုနှိပ်ပါတော့ကျွန်တော်ပြန်ပြပေးပေးနေတာကအခု notification ရေးပြရတယ်ပေါ့နော်ဒီမှာ software ကိုနှိပ်မယ် software ကိုနှိပ်ပြီးသွားရင်ဒီမှာသူတို့ပေါ်လာမှာနော်ပေါ်လာပြီဆိုရင်ကျွန်တော်တို့ဒီနေရာမှာဒီ7430ကိုနှိပ်မယ်နော်နှိပ်ပြီးသွားရင်အောက်က download setting ကိုနှိပ်မယ်နော် download နဲ့ပတ်သက်ပြီးပြုပြင်มาဖြစ်တဲ့အတွက်ရောက်ဖြစ်ပါတယ် download setting ကိုနှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ clean jet file download patch ကဲကျွန်တော်တို့ memory card ပြောင်းမယ်ပေါ့နော် memory card ကိုပြောင်းမယ်ဆိုရင်ကျွန်တော်တို့ဒီနေရာကိုနှိပ်မယ်ခင်ဗျာဒီမှာ download pass ဆိုတာရှိတယ်နော် download ဆိုတာကကျွန်တော်တို့ဆွဲတဲ့ဗီဒီယိုတွေ download ဆွဲတာဖြစ်ပါတယ် pass ဆိုတာကလမ်းကြောင်းပေါ့နော် PATH pass ဆိုတော့လမ်းကြောင်း download ဆွဲရင်ကြာလာမဲ့ဗီဒီယိုတွေရဲ့လမ်းကြောင်းပေါ့နော် download ဆွဲရင်ကြာလာမဲ့ဗီဒီယိုတွေရဲ့လမ်းကြောင်းကိုပမာထားမလဲဆိုရင်ကျွန်တော်တို့ဖုန်းမှာမထားဘူးပေါ့နော်အဲ memory card မှာပြောင်းချင်တဲ့ပုံစံတွေလုံးလုံးနေပေါ့နော်ဒီမှာ storage ဆိုတာကဖုန်းထဲမှာပေါ့နော် emulate ပြီးရင် snatch download ဆိုပြီးတော့သူဖိုင်ရဲ့အစင်တိုင်းသူပြထားတယ်ပေါ့နော်အဲကျွန်တော်တို့ကအဲ့ဒီမှာကျွန်တော်တို့ဒါကိုချက်နှိပ်လိုက်ခင်ဗျာပြင်ဖို့အတွက်ပေါ့နော်အဲနှိပ်လိုက်မယ်နှိပ်ပြီးသွားရင်ဒီလိုပေါ်လာပြီပေါ့နော်အဲ snatch audio snatch video ပေါ်လာတယ်ပေါ်လာရင်ကျွန်တော်တို့က select folder အောက်မှာ select folder နောက်သူပြပြီနော်ဖုန်းရဲ့ memory လေးသူပြထားပြီပါတယ်အဲ select folder ကိုသူရွေးမယ်နော် select folder ကိုရွေးမယ်ဒီဝါရင်ကျွန်တော်တို့ဒီမှာ Do you want to use the folder at your download patch ဒါကိုသုံးချင်သလားပေါ့နော်မသုံးချင်ဘူးဆိုရင်ကျွန်တော်တို့တော့တစ်ချက်နှိပ်မယ်အဲနှိပ်လိုက်မယ်နှိပ်ပြီးဝါရင်ခဏလေး select folder select ကိုယူလိုက်မယ်နော် select ဆိုနှိပ်လိုက်မယ်အဲဒါတော့ပြောမယ်ဆိုရင်သူပြရတဲ့ဟာပဲပေါ့နော်ဒီလိုပဲပြန်ရတာဖြစ်ပါတယ်ခင်ဗျာနေလုံး chain နဲ့ဟောပြန်ကြည့်မှာခင်ဗျာဒါ download pass နေလိုက် notification နိုင်မှု
Nak hop jangan ni mana. Tuga maya mabiu lah mesti kau. Senjut atau tu mada ni mana di pok pok lakukan apa lagi ni mana. Ni buat jenaruh pas info fahaman ni ya. Tadi jenaruh apa macam ni? Di jenaruh teh tu jenar fahaman mana? Fahaman mah teh macam ni. Nama baby juga fahaman di sahul juga teh kanu jadi mana? Cerita jiwu jadi mana? Atau orang ni buat konfirm jadi mana tu pok lama mana? Jom belok lagi. Emak jiwu tu sendiri fahaman down teh macam ni jadi mana? Dah macam tu pok ni mah jadi mana? Mungkin cuma melayu, kan? Tapi cuma sahaja melayu, mesti mahu di story. Ya, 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 lepas melayu, mesti story. Ini gaya, kan? Tapi piara, mesti lupa piara melayu. Tapi mahu, kan? Tapi download bab, kan? Download bab sebagai cara lanjau, kan? Lanjau piara ni melayu, lanjau jual piara, kan? Phone mahu terus, cuma jual phone mahu ini mesti, kan? Semua singkat mahu mesti ada jual, singkat piara jenis mana? Piara jenis apa kulit tu? Piara bila melayu? Download sebagai dah suai lah, tiba video tu suai lah, di bawah tu jual suai lah melayu, suai punya story suai ni jual ni melayu. Story buat na, story jadi lo tengah saya ni orang macam SD kali lah, SD kali jadi lo nilai, ya buat na, SD kali jadi lo nilai macam, nilai buat ni jadi lo orang macam tu lebih pola macam, pola biasa ni jadi macam SD kali macam lulu zaman ni ya tu, kalau orang tengah buat ni ya macam ya macam, ya buat ni jadi lo orang macam senang juga na, ni orang macam ni macam, nilai buat ni jadi lo orang macam application, ni orang cakap biasa ni macam macam nilai macam, nilai buat ni jadi ni ya macam tu macam, nilai buat ni macam lepas faham orang nilai ni, ya buat ni macam. Jangan pinai mana, jangan orang memang yang guna down ni lapir tu jauh pemain jangan pinai mana, jangan orang default yang memang teme, mesti dia buat kat hari ini, kat guna lain mana, jangan default yang memang teme tu jauh pemain ni mana, ni buaya guna time mana, guna senarai junior apa yang sama kau yang. Okay, junior apa jangan pinai mana, tu ni mana tu guna memang jangan teme mana. Download sebenarnya apa yang anda ini, senarai video sebenarnya apa jenama anda ini, buaya jenama selalu found apa no, tuah itu yang video apa no, buaya jenama itu mah story emulasi senarai download senarai video apa no, sudah selalu apa yang video apa no, dah sebenarnya tu nak kuni yang original ni apa yang thala apa no, saya mesti tu jadi apa, memulihkan apa yang jenama ini, memulihkan apa itu live atau live apa no, kucing itu apa yang pihbar eh, senarai download senarai video hobi, dah download apa pihbar apa no, dah jenama program apa yang thala eh, mesti tu kalau Pokok muri ni ada pokok ni, singkat muri kat itu pion rezeki ni semua ni. Ini yang mampir jawab, pion ini apa? Biru panli biru apa? Alam apa? Pokok apa biru ni aku, alway domi ni apa? Cina jawab aje. Muri saya ni ada pokok ni, pokok ni lama kan ayam semua ni. Muri kat itu pion teh biru, simbi jawab aje. Senap biru ni, biru panli biru apa? Alam apa? Cina jawab aje. Cina biru panli aje. Cina teh lama domi je. Biru ni cina orang kopi yang semua ni baju ni kan? Biru panjang jauh dalam masih jadi yang semula lagi. Jadi tu biru memang biang mana ada tu. Memang biang ni dah begini. Kalau ni dah begini tu, siapa dah begini bawa utang semua ni. Biru panjang lagi jangan bawa macam ni. Alam masih tu demarai. Nampak leh biasa tu jauh bawa mana. Bye bye.